ကျွန်တော်ကနေနေပါကျွန်မတို့ဒီအရကောင်းမှုနဲ့ခဏလေးမိတ်ဆက်ပေးတာတော့ကိုဘုံဘုံနဲ့မဆူဆူဖြစ်ပါတယ်ကိုဘုံဘုံနဲ့မဆူသူကိုဒီနေရာလေးလက်လက်လေးချေဆွကျင်ပါပြကြလို့ပါတယ်ကျွန်မဒီကနေ့ပေါ့နော်ဒီပြီးတော့ဒီဘောကျွန်တော်တို့စသစ်အတရားပြတာပေးတော့တိုင်းမုံကိုထုံးနေစနေမှာဝင်လေပြီးတော့ကျွန်မတို့ကုလူတော်ဘေကိုပြချောက်ပေးတယ်ကိုတိုင်းမုံဒီကိုတိုင်းမုံကိုဆက်မှာလည်းမတို့စတိုး
Hello, do you like to have a visit to the Palamadi? The child of Babalashi. Miss with it, oh, okay, no, okay, okay, visit the duo, children in a community of people. Okay, cool, visit the duo, or not? The girl go out tomorrow, the young man was wishing it, don't be seen in the night, she didn't, because she knew she did. Any time up tomorrow, dread. ยายยี้ที่อ่ะต้องหมดทุกทีเลยไอ้พลัสสุดจะทํายังไงเนี่ยมีสเปซมาเลยเนาะสําหรับพี่ก็จะมาเรียนรู้ดีกว่าที่จะเอาป่ะไอ้เนาะสมมุติว่าดีไอ้พลัสสุดเนี่ยดีญะลงป่ะเนาะดีจะสาอาเพศเองป่ะไอ้นี่มาสรุปชินอดิก็ไอ้สุดเนี่ยญะลงป่ะไอ้ญะลงอ่ะสมมุติว่าบาตีบ่รู้อ่ะเลยสรุปชินดายาโกรมออฟไอ้พอสุดเนี่ยญะลงเนี่ยอันนี้ท้าอยู่เลยสมมุติว่าตีบ่รู้อ่ะป่ะเลยหมดเนาะไอ้เนาะสมมุติว่าญะลงนี่ล่ะที่จะเอาด
ကျွန်တော်တို့ကဘာလဲဟောရှိလဲဆိုတော့အိုင်ရစ်လို့ခေါ်တယ်မြန်မာမှာဆိုလို့ရှိရင်ဒီကော်နီယာကကျွန်တော်တို့ဘာလဲခေါ်တယ်ဆိုလို့ရှိရင်ဒီယာလေးပေါ့ဒါလေးကဘာလဲဆိုလို့ရှိရင်တော့လက်ကြည့်ပါလို့ခေါ်တယ်ကော်နီယာပေါ့နော်လက်ကြည့်ပါရှိမယ်သူကပြောတာ transparent account လေးပေါ့ဒီဘက်မှာဆိုလို့ရှိရင်အရန်ကိုပဲပါလာတယ် transparent account လေးဖြစ်နေမယ်အဲ့ဒီရဲ့နောက်မှာကျွန်တော်တို့ဘာရှိလဲဆိုတော့အိုင်ရစ်လို့ခေါ်တယ်မြန်မာမင်းရှိတယ်နော်အဲ့တော့ဒီအိုင်ရစ်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမျိုးလုံးမှာဆိုလို့ရှိရင်အမေးစာလေးမရှိတာရှိတာပေါ့အဲ့ဒါအိုင်ရစ်လို့ခေါ်တယ်အဲ့တော့ကျွန်တော်တို့အာရှာသားတော်တော်များများကအိုင်ရစ်ကဘာလို့ဖြစ်နေလဲအနည်းအနည်းအောင်ဖြစ်တာများတယ်ငါတို့ကပြန်ရအောင်ရှုံးမေးစုကြီးကြားလို့ရှိရင
ตัวนี้ใช่มั้ยเพราะว่าเราช่วยตัวเราใช่มั้ยแล้วอเสี่ยงหน่อยผิดเลยเอ้อไม่รู้ป่ะอะไรมาตัวเราอันนี้สกัดด้วยว่าล่ะเนาะอะไรไม่ผิดเลยอันนี้หาปีได้ขนาดแล้วอันนี้เรามาตัวเราดีด้วยตัวอย่างเพิ่งมาบาชิเลยสรุปว่าที่ปิ้วไปลงขอเลยตัวเราตั้งไงเอ็นชีเนาะตั้งไงเอ็นชีเนี่ยเอาดีอะไรมาตัวเราไปเราก็บาชิเนี่ยตัวเรามาตัวเราทั้งสู่เลยตัวเราทั้งสิ้นชีได้ป่ะเนาะไอ้เนาะเราดีลาสกับเราไปเลยตัวเรามีเนี่ยอะไร
ဒီကနေ့လိုက်တဲ့ပါပဲဆိုတဲ့ပါပါလို့ဒီအချက်အဝတ်မှာအရင်ကကိုစိုးကြပါစို့အဲ့ဒီအရာအဝတ်မှာအရင်ကကိုစိုးကြပါစို့အဲ့ဒီလင်းသားကနေပြီးတော့ကျမတို့ဒီကော်နီယာကိုဖြတ်လိုက်ဖြတ်ပြီးတော့သူကဘယ်သွားလဲဆိုလို့ရှိရင်ကျမတို့ဒီပေါ့နော်ဒီပြုမဲ့ဆိုတဲ့နေရာကိုဖြတ်တယ်ဖြတ်ပြီးတော့ရှင်ဘယ်ရောက်လာလဲဆိုလို့ရှိရင်လမ်းကိုဖြတ်ပြီးတော့မှကျမတို့ကပုံကြီးတရားဘာမှလာထင
ပြီးတော့သူကကျွတ်လို့ထားတာပေါ့အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ကင်မရာမှာဆိုလို့ရှိရင်သူကအပါချမှာနေပြီးတော့ရပြီလို့ရှိရင်ကျွန်တော်တို့ဘာမှလာတင်နေဆိုလို့ရှိရင်ဖလင်းမှာလာပြီးတော့ကိုရင်းလာတင်တယ်အဲ့ဒီတိုက်မယ်ကျမတို့ဒီညလုံးမှာဆိုလို့ရှိရင်သူကဒီ lens ကနေပေါ့ဖြတ်လာပြီးတော့ကျမတို့ကဒီ readiness ဆိုတဲ့ကျမတို့ရဲ့ဒီဒီညလုံးရဲ့အနောက်မှာရှိအလွှာလေးပေါ့နော်အဲ့ဒီအလွှာပေါ်မှာလာပြီးတော့ပုံရိပ်ကလာပြီးထင်တယ်နော်အဲ့ဒီပုံရိပ်တွေလာထင်ဖို့အတွက်စုနေတဲ့နေရာကိုကျမတို့ဖတ်ဆိုလို့ရှိရင် macula လို့ခေါ်တာပေါ့ပုံရိပ်လာပြီးစုတဲ့နေရာနော်အဲ့ဒါ macula လို့ခေါ်တယ်အဲ့တော့အဲ့ဒီဟာရဲ့နောက်မှာဘာရှိလဲဆိုတဲ့ခါကျတော့ဒီ retina ရဲ့အနောက်မှာဘာရှိလဲဆိုလို့ရှိရင်သူက nerve jaw တွေရှိတယ်ကျမတို့ကဒီရဲ့ဘက်ကိုကျမတို့ကမြင်ရတော့လေ nerve jaw တွေရှိနေတယ်အဲ့ဒီ nerve jaw တွေနဲ့ဒီ optic nerve တွေကဘာလို့ခေါ်လဲဆိုလို့ရှင်ဆက်သွယ်ထားတယ်ကွာအဲ့ဒီ optic nerve တွေကမှာတစ်စိဘယ်သွားလဲဆိုပြီးကျမတို့ brain ကိုသွားတယ် brain nerve jaw တွေကိုသွားတယ်အဲ့တော့ကျမတို့အရာဝတ္ထုအကျိုးကိုကျမတို့ငင်လိုက်တယ်ငင်လိုက်တယ်ဆိုလို့ရှင် तू ကလွန်လာမလဲကော်နီယာကိုဖြတ်လာမယ်နောက်တစ်ခုကသံငယ်ကိုဖြတ်လာမယ် lens ကိုဖြတ်လာမယ်အဲ့လာပြီးတော့မှဒီနေရာလေးမှာကျမတို့ဘာဖြစ်မလဲပုံရိပ်တွေလာစုပြီးတော့ပုံရိပ်တွေလာထိနေမယ်ဟုတ်ပြီနော်ဟုတ်ပြီအဲ့လိုလာထိနေဆိုရှင် तू ကဘာလုပ်ပြလိုက်မလဲကျမတို့ optic nerve ကနေပဲသွားမလဲ brain ကိုသွားမယ်မျိုးပါပဲချက်ပြလိုက်တယ်ပေါ့အဲ့တော့ကျမတို့အဲ့ကြောင့်ချက်ပြလိုက်တဲ့အတွက်ကြောင့်မို့လို့ဒါကတော့လူဒါကတော့အိမ်ဒါကတော့အရာဝတ္ထုသာသဖြင့်ကျမတို့ဘာဖြစ်လဲဆိုလို့ရှိရင် brain ကနေပြီးတော့ပြန်ပြီးတော့ကျမတို့ကလည်း sense ပေးတာပေါ့နော်အဲ့လိုမျိုးဖြစ်လာတယ်ဒါဆိုလို့ရှိရင်ဉာဏ်လုံးနဲ့ပတ်သက်တဲ့အနေအထားအဲ့တော့ကျမတို့ဒီဉာဏ်လုံးမှာဆိုလို့ရှိရင်အပိုင်းတစ်ပိုင်းရှိတာပေါ့နော်အဲ့တော့ဒီ iris ရဲ့ပထမဉာဏ်ရပါပါလဲဆိုတော့ဒီ iris ရဲ့ cornea ရဲ့နောက်တစ်ခုကဒီ lens ရဲ့ပေါ့နော်အဲ့ဒီဟာလေးရှိနေတဲ့ဘက်မှာဆိုလို့ရှိရင်သူကတက်မှာဘာလေးပြည့်နေလဲဆိုတော့ fluid ဆိုတဲ့အခြေအနေအပြည့်နေတယ်အဲ့ဉာဏ်လုံးကြီးတွေမှာပေါ့နော်အဲ့ဒါလေးပြည့်နေတယ်
ဟုတ်ပြီအဲ့ဒါပထမတစ်ပတ်နောက်တစ်ခုကကျတော့အဲ့ဒါကိုကျွန်တော်ခေါ်တယ်အခြေခံမျိုးပေါ့နော်ဒီခုအခြေခံမျိုးဖြစ်တယ်အဲ့ဒုတိယတစ်ခုကပါပါလဲဆိုလို့ရှိရင်အကွာရပ်စ်ခုမှာလို့ခေါ်တယ်အခြေခံမျိုးပေါ့နော်ဒီခုအခြေခံမျိုးဖြစ်တယ်အဲ့ဒုတိယတစ်ခုကပါပါလဲဆိုလို့ရှိရင်ရတ္တိနာရှိမယ်မကူလာရှိမယ်နောက်ကဒီနောက်ကြောလေးရှိရမှာနော်အဲ့ဒီကပါလဲကျွန်တော်တို့ဘာရှိလဲဆ
เจ้ามาสมมุติอากาศใช่มั้ยล่ะอันนี้อากาศเนี่ยตั้วปิเลยเออแล้วเจ้าเงยๆลงมาสมมุติอ่ะเจ้าอากาศนี่ป่ะเนี่ยยึดติเลยเพียงกันยายเคลียร์มาเสร็จปิเลยเออแต่อยู่ไอ้ที่ๆจี้ได้คําว่าสมมุติตัวที่ๆเนี่ยจีลิ้นน่ะป่ะเนาะอากาศนี่จีลิ้นน่ะเลยอันนี้หาจะมาลงมาขอเลยสมมุติเฟทรัสต์ขอเลยไอ้ที่เดิมอยู่ป่ะเนาะอ่าจะไปทําไมว่าจะไปทําไมไอ้เนาะเจ้าดาเจ้าดีญะลงน่ะปะตะลงเจ้าไอ้บอลนี่น่ะปะตะลงดีล
Hello, hobby. Ali Hari, I saw tomorrow pizza. ဒီအမြင့်အာရုံစုတိုင်းကဆွမ်းရင်ရှင်နေလာရေးเนาะဘယ်လိုကြောင့်ဖြစ်ရလဲအဲ့ဒီကဘာလဲဆိုလို့ရှိရင်အတက်ရွေ့ခေါ်တယ်တက်ရွေ့ရတဲ့ဘောကြီးကမျက်စိရေမျက်စိလေးချောင်းမှရှိတာပဲနောက်ပြီးတော့မျက်စိနားလာတယ်ပေါ့เนาะမျက်စိနားလာမယ်ပြီးတော့အလင်းကိုကြောက်တယ်အလင်းတစ်ခုကိုချိန်လိုက်တဲ့အခါမှာဆိုလို့ရှိရင်သူကအလင်းကနေပြီးတော့ဘေးမှာလေအခုခုလေးနေနေလေးကလျှောက်ချက်ကြည့်ရကြည့်ရလေ
age-related macular degeneration tu yang dulu kau baca. Alah, apa cakap lesu lodi wah. Tapi yang umi ni cakap macam ni lah. Yang nombor ni, bibi ni mahu mahal lah, kan? Umi ni cakap tak mahu bini, show ni lah baca. Eh, di mana nak kena apa cakap dia ni? Tu wah, di mana nak kena solusi? Awak yang ni dicari ni. Alah, awak yang ni yang nak kena macam ni lesu. Cuma rupanya wah, di alena sulle ni apa nama sulle? Di rata nello kau ni apa? Alena sulle. Alih sulle ni apa? Cuma bahkan ni macular kau ni. Eh, macular ni apa macam ni lah? Awak yang tu boleh dicari lah. Hello, ada ni yang awak yang tu boleh cakap ada jamu cuma luah, awak yang jamu tu boleh ni ada, awak ni ada apa, no? Awak ni pelajar tu, tak cila tu ni, macam mana pelajar ni, no? Awak ni siapa ni? Kau mesti tu pelajar pelajar, awak mesti pelajar solusi ni, di kalau si kau yang cipta pelajar ni, no? Awak ni pelajar. Awak tu kuat cakap pelajar solusi ni, betul ni, di dalam ni, awak ni kuat cakap ni, no? Awak ni pelajar. Ada hari luah cuma luah cuma pelajar ni. Jadi nanti dalam solusi, cuma aku nak lawa di sini supaya lawa sih jaga dengan juga, no. Tuh macam lawa di cuma rumah dalam rumah, fresh air yang nyari dulu lepas. Kalau mahu lulus, show mesuji sih jaga ni. Abu kan kita mandi lah tu ni, boleh. Jadi yang kuliah ni, mandi lah tu ni. Jadi show mesuji sih leh, saya cuma lawa lawa lah tu ni sih leh. Udah no. Ali mesuji nyasa di kanzahar di rumah, betul ni dia cuma ni lawa kuaja lah, no. Lepas ni lah. Aku cakap cuma rumah dalam rumah, di rumah pilih solusi ni. Tuh macam pilih solusi. Jadi kalau mahu lulus ni, blue ray ni dia di dalam rumah cuma lawa sih jaga dia, boleh. Malu tiri mata kami lagi, macam mana? Kalau tiga lagi, dia mahu lupa lagi pelanggan solusi ni. Free lagi dia ni pelan. Free lagi dia pelan, dia lupa lagi pelanggan solusi tu apa? Tinggal lama, kita siapa? Hari kah macam malu tu mungkin mati dia. Cuma lu ada hari bono, dah pemain di hari siapa hari? Kalau cuma lu di masa solusi ni, dah betul nanti macam dia pemain naik sini, tambah naik sini apa no? Hari kah masa solusi ni, cuma lu di betul nanti macam itu jawab lagi solusi ni, hari yang solusi ni juga malu lah. Alah aku nak cuma luah, perasaan yang pi am nyalu sini, si naik ni, aku abu kan kita mandi lah tu lepas, dah dulu yang pula solusi ni, jadi pun si naik ni, no, alu biar tuari, eh kalau jalan cuma lu dunia mah, kuaca tuari, no, alu biar tuari, hari kau, di kau nak luah pada solusi ni, tu lepas, no, kuat ni apa, lu ni nanti si dia, lu kau mula solusi cuma luah ni ni, dia lehu, dia lu biar biro, tengah tu awak cuma lu balu lagi solusi ni, dia lehu, no, dia lehu kau lu biar biro tu, flu besar, jadi muncul lagi. Lepas itu dia mula beli obat untuk solusi itu, dia makan beli lagi mana? Hari ini ada apa? Cepat beli, jangan beli, beli jauh orang lain. Nampak ni ada balas solusi, cuma lu ni ni, di lans kau teruk beli, di lans kau balas jauh lagi beli tu, kan ada jadi lagi, nak beli ke lagi mana? Lepas itu, kalau pengcang sih gaya ni hari, hari ini tuah 100% mahal ni, ada ni ni mana? Lepas itu ni siapa? Nanti baca beli lagi. Video ni dia cuma kah, kena lu yang jadi, tuh kan? Dia yang beli dia, nanti kalau solusi ni, lu ni beli kat kau orang jangan lu, kamu beli kat mana? Aku ni apa lah solusi, mai ubi al kor eh, aku ubi mung eh, aku mung solusi ni tu le, no? Eh, nah tu apa je, cuma aku kahwin tu lepas solusi aku, nasi, ni macam ni leh, mesu lesi ni kor no, tu lesi ni, aku cakap cuma aku muda tu ni kongsi ada lesi ni, aku muda tu ni kongsi ada cuma, cuma aku ni lawan ni kah, di, aku muda aku asal ni jadi, kor no, utan ni kong lulu warasi ni, muda ni lulu warasi ni, aku cakap cuma mesu lesi ni, king solat tu ni kor, king yang solat tu ni kor, eh, tu lah dini lawan kah, aku cakap solusi, cuma aku dini lawan le, di nasi malam masa ni lesi ni. Alih masa lelia ni, cuma kita ni ada tu, aku susah bicara berjam mulu. Hari tu lalai solo, di masa lelia, cung le, di dalam cina cung le bono. Alih usah mulu tu, kalau orang lomlom lagi tu, kalau orang lomlom lagi berjam mulu, hari tu lalai solo. Tapi ada macam mana tu, pengundi pihat orang bono. Alih jadi ni lomlom ni asal, tapi ni hari tu lalai solusi, macam mana hari, alih jam mana tu, hari tu lalai, dua dua ni tu lalai bono, dua ni tu lalai bono, alih pihat lalai. Apa jadi alih cuma alih solusi ni siapa? Kau muda aji le bono, aji kah masa solusi, kau muda kah aji solusi ni tu bawa, ni zaman tu beli lah, kau beli aji dene. Alu ciri apa yang mereka cuma lu tahu pima solusi ni, di pelajar bahu di bawah kali kau lupa kahat ni. Asal alih mah, kau muda lah ni di waste kau macam mana lu tu buat, alu side lu ciri macam mana lu buat hai kahat ni. Kalau pelajar bahu lupa kahat solusi ni, beli apa yang mana aku, alu cuma ni lu jual aku, apa macam tu aku, yang cik aku mesti lu aku, alu tu ni pelajar. Tadi pada solusi ni, awi mau, awi solusi ni mau kah, kah mana dia aku, alu tu pelajar aku. Jadi ciri kau muda aku ciri, ciri ni aku, kau muda aku ciri solusi ni, yang solusi kau muda laptop ni beli kahat ni, Facebook tu, phone ni ciri dia kah muri aku. Alam nyuri, alam nyuri bener. Kau ni lelong di kalau kau ni naapi dia ni, no? Lelong tu cina tu naapi dia ni. Aduh, kau balas solusi ni dah api dia kau balas. Si jodoh itu jodoh asyik dia tu ni, no? Alih si jodoh itu jodoh asyik dia tu ni, kau mula ni biasa ibu tu apa tiga tuan ni. Tiga tu yang biasa tiga tu apa? Belau tiga balas solusi. Jodoh tamat ni bener, no? Aduh tu liter asam nasi kau mian itu apa? Lelong apa tadi jodoh hari tu tu itu apa, no? Asam nasi kau mian ni. Si jodoh ada apa? Di balas solusi biasa kau ada ni ya. Asam nasi kau mian apa ni, tu ni, no? Aduh, dah di balas solusi. Cuma lo dah di kau mana problem, okay no? Nyalu pilih pilih asyik deh, dalam ni pilih pilih asyik tak ada ni, boh. Lepas ni lah. Cuma lo di mana ni masa solusi ni le?
เนาะตาวงจิมาบาได้ชื่อเลยสมมุติดีญาติมาสุจิมาเนี่ยคันจะยอมมาได้พิจารณาเนาะอะพี่รู้ก็พิจารณาเลยสมมุติจิมาเราอุ้มมาเดี๋ยวเราเนี่ยคงจะพูดวินเนี่ยกลางพูดก็เลยสมมุติเราก็เลยเล่นในเรื่องเราเลยปล่อยไปเอาล่ะเนาะอะหนูแล้วน่ะพูดได้ก็จังสมมุติเราอะไรจะทําเลยอีแฟชั่นมันมีอะไรเนี่ยปฏิกิริยาอะไรเนี่ยให้ไป อะไรก็มาพูดอะไรก็จังหนูทุกมารุอะไรจะทำเลยอีแฟชั่นมันมีอะไรเนี่ยปฏิกิริยาอะไรเนี่ยปฏิกิริยาพูดมาอะไรอะไรแบบนี้เราไม่ชอบอะไรก็เนาะเราสมัยบัณฑิตตัวอะไรสูงสิ่งนั้นสิ่งก็อะไรที่พิจารณาเลยพอจะรู้สิ่งไม่สูงที่พิจารณาเลยมีเรื่องเนี่ยในวิโรดีว่าเนาะเรื่องอะไรจบวิโรดที่จะมาพัฒนาเราไปรู้เนาะอะไรมีสูงสิ่งที่ยังอันนี้สูงอย่างเนี่ยเราเปิดเนาะอะไรมีสิ่งจารีอะไรมีพิจารณาเราต้องมีเจ้าจะมาว่าอะไรสูงสิ่งมาท
ဒီနေ့ချိန်မှာမမြင်ရဘူးကြက်တရားနေ့ချိန်မှာမမြင်ရဘူးလို့ဆိုတော့နေ့ချိန်မှာမမြင်ရဘူးဖြစ်တာပေါ့အဲ့ဒါပါလဲဆိုလို့ရှိရင်ပထမအကြိမ်ချုပ်တဲ့လွဲချောင်းဖြစ်တာเนาะအဲ့လိုဟာမျိုးတွေအကုန်လုံးအဲ့ဒီဟာမျိုးတွေအကုန်လုံးကျမတို့ကခုလက်ရှိဆိုလို့ရှိရင်မတို့တင်မသွားဘူးလားတင်သွားရတယ်ဒီလိုမျိုးပတ်သက်လို့ကျမတို့ဘယ်လိုနေရောဟာတွေရှိနေလဲဟုတ်တယ်เนาะကျမတို့ဘယ်လိုနေလ
the known drug of the tomorrow, the Charlie you sign, two, ten in it, two, such a thing, hold on with it. Hold on, I got a tomorrow to my GTR. You mean you know now, two years I demand it, Palo de Ne, Pompas Simul, Palo Yame, Kilo Piame, hold on, Palo Yama Patalo, Tomara James, Yamla Tabu, Piazza, the Tabu, Tamuli, Tabu, Tamu, Tamu, within it. Then all my power share the solution, the power channel, the power tunnel, Tamuli, Pono, Ramu, tomorrow, Santa Sim, Kilo de Ne. Mr. Romanyaga, the Loma Patalusian, Romanyagono, will look only about. ဒီညလုံးကပတ်သက်လို့ဆိုတော့သူကတခြားယူဆိုင်အားနဲ့ကြားတယ်ဟုတ်တယ်နော်ဆိုမျိုးစစ်ကြတော့တခြားသောဒီပစ္စည်းတွေပေါ့ဖိုးရဲ့ပတ်စံကုန်းရပစ္စည်းကြတော့ပို့သုံးကြတယ်ညလုံးအတွက်သူလို့ရှိတော့တိတာတော့လာမျိုးရန်ရှာတယ်နောက်တစ်ခုကဘာလို့ပြရမလဲအနီးအဝါလေးမောင်းနဲ့ခင်းအောင်ရှိတယ်ဟင်းဒီညွတ်အတင်းနဲ့နေဖို့သာသုံးတင်ပါလေတဲ့ဟုတ်တယ်နော်ဒီကဟင်းဒီညွတ်တွေရှိတယ်ကျွန်တော်သာသု
သိရဘာလို့ပြီးလဲဆိုလို့ရှိရင်သူအဓိကတော့ antioxidant ပေါ့နော်အဲ့တော့ antioxidant ဆိုတာဘာလဲဆိုလို့ရှိရင်ဓာတ်တူးဆိုင်တဲ့ပစ္စည်းနော်အဲ့တော့ antioxidant ကဘာဆိုလို့ဘာဖြစ်တာလဲဓာတ်ပြည့်ကိုပြိုခွဲသွားတယ်ပေါ့အဲ့တော့ anti ဆိုတော့ဘာဖြစ်လဲဓာတ်တူးအောင်ဆိုင်တဲ့ပစ္စည်းပေါ့နော်အဲ့လိုပြောထားတယ်အဲ့တော့ oxidation ဖြစ်တယ်ဆိုတာဘာလဲoxidation ဖြစ်တယ်ဆိုတာသဘောတရားကတော့ကျမတို့ဥပမာမှာခန်းသီးတစ်လုံးကိုပါပါလိုက်လိုက်တယ်။နောက်တစ်ခုကကျတော့ပန်းသီးလိမ့်မယ်ပေါ့။တလာသီးလိုက်မယ်နော်။အဲ့လိုမျိုးဆိုလို့ရှိရင်တောင်းကြတဲ့အခါမှာသူ့ကိုပြန်ကြည့်တဲ့အခါမှာဘယ်လိုဖြစ်နေမလဲ။ကာလာမှာမဲနေတာတွေ့ရတယ်ပေါ့။အဲ့ဒါဒီပါလဲဆိုလို့ရှိရင်ဒါဒီ oxidation ဖြစ်သွားတာ။ဓာတ်ပြည့်ခွဲသွားတာပေါ့နော်။ကျမတို့ပန်းသားတစ်ချောင်းကိုကျမတို့မိုးရေထဲမှာဖြတ်ထားလိုက်တယ်။အဲ့ဒါဆိုလို့ရှိရင်တောင်းနေမှကြာချင်မှဖြစ်သွားမလဲ။ကျမတို့တန်းဟီတတာကိုတွေ့ရတယ်နော်။အဲ့ဒါဒီပါဖြစ်သွားလဲဆိုလို့ရှိရင် oxidation ဖြစ်သွားတာပေါ့ဗျာ။နော်။အဲ့တော့ကျမတို့ခန္ဓာကိုယ်မှာလူခန္ဓာကိုယ်မှာဆိုလို့ရှိရင်ဆဲတွေကအရွယ်မတိုင်းကြီးမှာဖြစ်သွားတယ်ပျက်စီးသွားတယ်ပေါ့။အဲ့ဒါဆိုလို့ရှိရင်လည်းဒါဒီပါလဲဆိုလို့ရှိရင် oxidation ဖြစ်တာပေါ့ဟုတ်ပြီနော်အဲ့ဒီခါမှာဆိုလို့ရှိရင်ဒီဒီပါလဲလူတင်းဆက်သက်တင်းဒီအိဇာလက် antioxidation ပါ oxidation ပေါ့နော်အဲ့ဒါဆိုရင်တော့ဘာဖြစ်လဲအကောင်းဆုံးအပေါ်ပြနေတယ်ဓာတ်ဆိုင်ကြီးပစ္စည်းဖြစ်တယ်တဲ့အဲ့တော့ကျမတို့အဲ့ဒီလူတင်းဆက်သက်တင်းကဘာမှရှိလဲဆိုတော့ခုနကတော့လာပြီးတော့ကိုယ်ကြီးလာပြီးတော့ဆုလည်းနေရာလေးမကူလာဆိုရှိတယ်အဲ့ဒီမကူလာမှာကျမတို့လူတင်းဆက်သက်တင်းကပြေဝမှာရှိတယ်အဲ့တော့ကျမတို့ဆုံးမကြည့်ရအောင်ကျမတို့လူတင်းဆက်သက်တင်းကိုကျမတို့အနေနဲ့တတ်တတ်ဖြစ်ရမျိုးရှိတာရှိဘူး။အဲ့ဒါလည်းကျွန်တော်တို့ရှိသေးတာကိုကျွန်တော်တို့အများအားထုတ်လုပ်နေရတယ်။ဟုတ်တယ်နော်။သူ့ကိုပြန်ပြည့်ဖြစ်တယ်ဆိုတော့ကျွန်တော်တို့မရှိဘူး။အဲ့တော့သူ့ကိုဒီမှာလုပ်ပြရမယ်။ကျွန်တော်တို့အနေနဲ့ပြန်ပြီးတော့ဖြည့်ပေးဖို့လိုအပ်တာပေါ့နော်။ခုနကပြောခဲ့တဲ့အတိရွက်တင်နဲ့ကျွန်တော်တို့ပြန်ဖြည့်ဖို့လိုအပ်တယ်။နောက်ပြီးကြတော့လူသေးတဲ့သတိဝင်လို့ကျွန်တော်တို့မလုပ်ပြရနဲ့။ဒါမှမဟုတ်သတိနဲ့မှမလုပ်ပြရရှိတယ်။ထုတ်လို့ရရှိပါတယ်တဲ့နော်။အဲ့တော့ကျွန်တော်တို့ဥပမာအဲ့ဒီထုတ်လို့ရရှိတဲ့မော်လာဥလိုပဲဆိုကြပါစို့။မော်လာဥလိုသတိမီလီဂရမ်တနည်းကိုစားကြမယ်ဆိုကြပါစို့။စားပြင်မှာတနည်းကိုမစားပြကြဘူးဟုတ်ပြီနော်။အဲ့လိုမျိုးအနည်းအောင်ရှိတဲ့အသီးလေး၊အဝါရှိတဲ့အသီးလေး၊လေမောင်ရှိတဲ့အသီးလေး၊ခင်းအောင်ရှိတဲ့အသီးလေးကိုကျွန်တော်တို့ဘယ်လောက်စားပြရမလဲ။သတိမီလီဂရမ် MBG ဒီတိုင်းစားဖို့လိုအပ်ပါတယ်နော်။အဲ့တော့ဘာဖြစ်ကြတော့အောင်ဆုံး။ဘာဖြစ်ကြတော့ဒီမှာဆိုလို့ရှိရင်တော့ဘာပြောထားလဲဆိုတော့ခါကြတော့ဒီပေါ်တော့ဒီ lutein နဲ့စသတ်တင်းရဆိုလို့ရှိရင်မလုပ်ပြလဲဆိုလို့ရှိရင်ဘို့အမြင်တော်ကောင်းပေးတဲ့အမြင်တော်ဘက်မှာတရှိပါတယ်ဆိုခုနကတော့မပြူလာနေရမှာရှိတယ်လို့ပြောပြထားတာเนาะအဲဒီ lutein နဲ့စသတ်တင်းကပြေပါတာရှိပါတယ်တဲ့သူ့ကိုဘာလို့ကျွန်တော်မလုပ်ပြရမလဲထပ်ပြီးတော့ဖြည့်ပြရမယ်เนาะအားရပြောင်းဖြည့်ရမယ်အဲ့တော့အဲဒီ lutein နဲ့စသတ်တင်းကနောက်ထပ်ဘာမှရှိသေးလဲဆိုတဲ့ခါကျတော့သူ့မှာ yellow green vegetable မှာတွေ့ရပါတယ်တဲ့အဝါရောင်ရဲ့နောက်ထပ်ဘာမှရှိလဲအစိမ်းရောင်ခင်းရွက်ဒီမှာလဲပေါ်ပါစာတွေ့ရတယ်တဲ့เนาะသူ့ကိုကျွန်တော်အဲ့ဆိုလို့ရှိရင် lutein နဲ့စသတ်တင်းရမှုတော့ကျွန်တော်အဲ့ဒီ
ရောက်ရှိတာအားရှိတာဒါတွေကိုကျမတို့ရွေးပြီးစားတော့ရတယ်ပေါ့နော်စားတော့လည်းပတ်သက်ပြီးတော့စားတော့ရတယ်ဒါပြီးကျတော့အဲ့ဒီဇုတင်းတဲ့စက်တက်တရားဆိုလို့ရှိရင်ကျမတို့ အဲ့တော့ကိုယ်စားလိုက်ဒီကျမမိတ်ဆက်ပေးချင်တာကတော့ကျမတို့ရှောင်းဟောဘစ်စ်နဲ့ကထုတ်ထားတဲ့အိုင်ပလပ်ဆိုတဲ့ထုတ်ပစ်ဝိတမင်နဲ့ပေးဆက်ပေးချင်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ယောဂီအိုင်ပလပ်ပေါ့နော်သူ့မှာပါဝင်တဲ့ပစ္စည်းတွေဘာတွေပါဝင်တယ်လဲကျမတို့လေ့လာကြည့်ကြမယ်အဲ့ဒီထဲမှာဆိုလို့ရှိရင်သူကပါဝင်လဲဆိုလို့ရှိရင်လူတင်းတက်ပါဝင်တယ်ဟုတ်တယ်နော်အဲ့တ
ဒီလူတင်တဲ့ကောင်ပေါ့နော်အဲ့ဒီဟာကိုကျမတို့ကုမ္ပဏီကနေပြီးတော့ဒီလူတင်တဲ့ကိုတွေ့တယ်ဖလိုရာကတွေ့ပြီးတော့ကျမတို့ကောင်ရတယ်ဆိုလို့ရှိရင်ကျမတို့အနေနဲ့မိုဘိုင်းမပုံတင်နိုင်တယ်အဲ့တော့ကျမတို့ဒီလူတင်တဲ့ကိုတခြားသောတော့ကိုကုမ္ပဏီတွေတော့ကုမ္ပဏီစီတွေကနေကျမတို့လူတင်တဲ့ကိုဒီဖလိုရာကတွေရှင်လို့မရဘူးပေါ့ကျမတို့ရှင်ဟောတခုပဲကျမတို့ဒါကိုမိုဘိုင်းပုံလို့ရ
ောင်တဲ့ဟာလေးပေါ့နော်နောက်တစ်ခုကဘာမှပါလဲဆိုလို့ရှိရင်ဒါဆိုလို့ရှိရင် baby extra အဲ့တော့ baby extra ကဘာလဲဆိုလို့ရှိရင်သူ့မှာပါဝင်တဲ့အတုဆန်းနေတက်ပေါ့နော်ဒါလေးဒီမှာဒီသီးလေးပေါ့နော်အဲ့တော့အဲ့ဒီမှာအတုဆန်းနေတက်ကဆိုလို့ရှိရင်ဘယ်လောက်ထိများလဲဆိုလို့ရှိရင်အတုဆန်းလေးပေါ်ချသွားပြရတယ်တဲ့သူကဘာလေးလောက်ဆောင်ပြည့်လဲဆိုလို့ရှိရင်အမြင်လွားရဲ့လောက်ဆောင်ချက်ဒီမှတ်တမ်းများကိုညှက်နေပြတယ်အဲ့တော့အမြင်စွမ်းအားနဲ့ချက်မတင်ယောဂတို့လည်းကောက်ပဲပြထားတယ်ချက်မတင်ယောဂကညမမြင်ရတာပေါ့နော်အဲ့လိုမျိုးအကုန်လုံးလည်းမလုပ်ပြထားတယ်ကောက်ပဲပြတယ်ဘသူကကောက်ပဲပြရတယ်ဆိုတော့ကျတော့ဒီအတုဆန်းနေစ်လို့ခေါ်တဲ့တက်တမျိုးပေါ့နော်ဒီဟာလေးကနေပြီးတော့ baby extra ကလည်းထားတယ်အဲ့ဒါကြောင့်နေပြီးတော့ကောက်ပဲပြထားပါတယ်ဒါကတော့ပါဝင်တဲ့ပစ္စည်းပဲကျွန်တော်တို့ development ထုတ်တဲ့ i plus မှာပါဝင်တဲ့ပစ္စည်းပေါ့နော်အဲ့တော့ကျွန်တော်ကပါလဲဆိုလို့ရှင် black garden polyphenol polyphenol သူ့မှာပါတယ်ပါဝင်လဲဆိုလို့ရှင်ဒါလေးပေါ့ vitamin c နဲ့တတုကျတဲ့ပုံများစွာပါဝင်ပါတယ်တဲ့နော်သူ့မှာကျွန်တော်ပါလဲဆိုလို့ရှင်သူ့မှာအသိုဆန်းနဲ့ဓာတ်အများကြီးပါဝင်တယ်ပြီးတော့သူ့ကပါလဲဆိုလို့ရှင်ဓာတ်ပြိုကွင်းမှုကိုတားဆီးပေးတဲ့အကောင်းဆုံးသော antioxidant ဖြစ်ပါတယ်တဲ့နော်ခုနလိုလူသိနေစတဲ့သင်္ကေတလိုပဲနော် antioxidant အများဆုံးဖြစ်တယ်ပါလဲဆိုတာကျတော့ဒီမှာပါပါလဲဆိုလို့ရှင် astaxanthin ပါတယ်ကျွန်တော်တို့ကြာပါလဲဆိုလို့ရှိရင်ဒီမှာပေါ့နော်သူကဆိုလို့ရှိရင်ကျွန်တော်တို့ vitamin E အစားတစ်ထောင်ကျော်ပုံပုံအားကောင်းနေတယ်เนาะတပြုတ်ပွဲမှုကိုတားဆီးရမှာအဲ့တော့ vitamin E ကကျွန်တော်တို့ဘာလို့ပြီးလဲရှုံးမိဆိုလို့ရှိရင်နေကူးလျောက်သွားကြတယ်ဘာလို့ပြီးလဲဆိုလို့ရှိရင် vitamin E ကဝဲတဲ့ရှုံးဟာလေးပေါ့နော်အသုံးပြုကြတယ်လျောင်းခါဝဲပြီးတဲ့ဟာလေးပေါ့သူကအဓိကဆိုလို့ရှိရင် UV ray တွေထိလို့ရှိရင်ကဝဲပေးထားတဲ့အနေအထားမျိုးအဲ့ဒီဟာလေးကိုကျွန်တော်တို့ကဘာဒီဥစ္စာကဆိုလို့ရှိရင် vitamin E ချက်တော့ကွာတယ်အစားတစ်ထောင်ပို့ပြီးတော့ကောင်းနေเนาะဒီဟာအစားတစ်ထောင်စသင်းတက်ကပေါ့နော်စားတယ်ပို့ကောင်းနေအဲ့တော့ဘာလဲဆိုလို့ရှိရင် wolf berry ပေါ့နော်အဲ့တော့ကျမတို့ wolf berry ကိုတော်တော်များသိကြတယ်ဒီစင်းနိုင်ငံမှာဆိုလို့ရှိရင်ပေါ့ကျမတို့ဒီဟိုဘောက်ကူကလေးတွေပေါ့တော့တယ်ခလားအဲ့လိုဆိုလို့ရှိရင်ကျမတို့အမီးရောင်လေးအစီကလေးပါတယ်လေအဲ့ဒီဟာပေါ့နော်အဲ့ဒီဟာမှာဆိုလို့ရှိရင် तू ကဘာတက်တွေပါလဲဆိုတော့ तू ကအဓိကတော့အမီးဒီ shallow ကိုခေါ်တယ်ဒီစစ်တဲ့ဝင်အပင်ကြီးရဲ့ပေါ့နော်အဲ့ဒီအရာသူ့ရဲ့သူ့စင်တာပြည့်ချက်ရဆိုလို့ရှိရင် wolf berry အသီးပေါ့နော်အဲ့ဒါတော့အမီးရောင်ကိုကြည်နေစေတယ်နောက်တစ်ခုကဘာလို့ဆိုလဲဆိုတော့ chocolate ရဲ့ fashion ကိုပုံမကောင်းလို့စေတယ်ဟုတ်ကဲ့ပေါ့နော်အဲ့ဒီကဘာလဲဆိုလို့ရှိရင်အဆုတ်ကဒီအဆုတ်ကိုဆုတ်ဆုတ်ရှိစေတယ်အဆုတ်ရဲ့ fashion ကိုကောင်းစေတယ်နောက်ပြီးတော့အမြင်ကိုကြည်လင်စေတယ်ပေါ့နော် fashion clear ဖြစ်စေတယ်နောက်ပြီးတော့သူ့မှာဘာလဲဆိုလို့ရှိရင်ဒီသတ္တသင်းဓာတ်တွေပါဝင်များပြီးတော့ vitamin B1 နဲ့ B2 နဲ့တတိယအချို့တွေလည်းပါဝင်ပါတယ်နော်တတိယတွေလည်းရရှိတယ်ပေါ့သူ့ဟာနေပြီးတော့ပေါ့နော်ရရှိတယ်နောက်တစ်ချက်ကဘာပါဝင်လဲဆိုလို့ရှိရင် minerals နဲ့ vitamin တွေပါဝင်တယ်တတိယတွေလည်း vitamin တွေပါဝင်တာပေါ့နော်အများကြီးပါဝင်တယ်ဒါဆိုလို့ရှိရင်ကျမတို့ဒီ shampoo ဟောတပည့်ဟိုတပည့်ခင်းထုတ်လုပ်တဲ့ i plus မှာဆိုလို့ရှိရင်ဘယ်လိုမျိုးပါလဲသူတင်းရဲ့ဒီဘက်ဒီ extra ကဲနောက်ပြီးကြတော့အစာသတင်းရဲ့ black garden polyphenol ရဲ့ wolf berry ရဲ့နောက်တစ်ခု mineral vitamin တွေအများကြီးပေါ်ချင်တာဆိုပါဝင်ပါတယ်เนาะဒါကျမတို့ကိုပစ္စည်းရဲ့ဒီမှာပါဝင်တဲ့ပါဝင်ပစ္စည်းတွေပေါ့เนาะအဲ့ဒါရှိနေပေါ့အဲ့တော့နောက်ဒါကိုဒီမှာကျမတို့ပါဝင်သွားတာသိသွားပြီเนาะဒီမှာဘာအုပ်ွင့်တွေပါတယ်လဲဒါဆိုလို့ရှိရင်ကျမတို့အနေနဲ့ဘယ်လိုသုံးဆွဲရမလဲဟုတ်ပြီเนาะကျမတို့ဒီရှင်ဟောထုတ်တဲ့ဒီ i plus လေးမှာဆိုလို့ရှိရင်အထက်မှာအထုပ်20ပါတယ်ထုတ်လို့ဆက်မှာထုတ်မှာဆိုလို့ရှိရင်သူက၃လုံးပေါ့ဒါလေးပေါ့နော်ဒီမှာက၃လုံးလေးတွေ့နော်အဲ၃လုံးလေးပါဝင်တယ်အဲ့တော့အဲ့ဒီဟာကိုကျမတို့ဘယ်လိုသောက်ပေါင်းရမလဲကျမတို့သူ့ကိုအစားစားပြီးတဲ့အချိန်တိုင်းအကုန်လုံးရပါတယ်သူ့ကိုဘယ်လိုသောက်ပေါင်းရမလဲဆိုလို့ရှိရင်တနေ့လို့တနေ့ကြာလို့ရှိရင်တစ်ထုပ်ကနေပြီးဒီရုပ်ကြီးကျမတို့သောက်ပေါင်းလို့ရတယ်ဟုတ်နော်စားစားတော့သောက်ပေါင်းရတယ်စားစားပြန်တစ်ထုပ်တစ်ထုပ်သောက်ပေါင်းရတယ်ပေါ့အဲ့တော့ကျမတို့အဓိကအတွက်ကျမတို့မျက်စိအတွက်အဓိကကမိစုများအားလုံးပဲပေါ့ကြပဲပေါ့ပဆောင်မနေကြပဲနဲ့ပေါ့နော်ကျမတို့မျက်လုံးအတွက်လိုအပ်တဲ့အားတက်တယ်ပေါ့ကျမတို့ဖြည့်ပေးဖို့လိုအပ်တယ်ဟုတ်ကဲ့နော်ဥပမာကျမတို့က
ကျွန်တော်ဆိုလို့ရှိရင်မှာတော့ခဏခုအတွက်လိုတဲ့ဖာမာနာပရိုတင်းတက်ဆိုဖာမာနာပရိုတင်းတက်ကိုကျွန်မတောင်းနေပေါ့။ဒါမှမဟုတ်ကျွန်မမိတ်နေတာပါလဲဆိုရှင်နေလုံးအတွက်ပေါ့နော်။အဲ့ဆိုဒီနေလုံးကမှဒီနေလုံးရှိလို့ကျွန်တော်တို့အတွက်ဘာလို့ပြလဲဆိုလို့ရှိရင်ကျွန်တော်တို့လက်ရှိဘာသာလေးနဲ့ထောက်ပံ့လို့ရနေကြတယ်။ဒီနေလုံးကြောင့်ဖြစ်တာပေါ့။နေလုံးကြောင့်ကျွန်တော်တို့အဲ့ဒီမ
plus dapat lalu cuma ada stimulan yang mana saya lalu cemarai. Kalau cuma ya uli bono. Dua solusi mana lima ni ya. Dua nyuai ibu bahasa ni awak nyuai ibu bawa. Kalau dua solusi ni di nyeluma berarti ni di tasik macam tuara. Kalau dulu tu jangan cakap itu. Saya sini lah, saya ni lah bawa. Kalau tu dia baca lalu dua mana lima ni lo di nyeluma dua apa boleh solo. Tu saya dia tuara. Saya ni awak tu lo saya dia tuara lo sesiaya. Kalau cuma apa boleh solo tu nyeluma mana ada ni nak dibuka tuara ni. Eh bawa bono. Cepat solo tu nyeluma apa tu mana tidak tu. Mesti lah benda tu jangan mimpi macam tu. Tapi benda lama ni, ada jinnya benda lama. Tapi benda mimpi ada usik mah. Memang buat kari lah. Ada tu mesti mimpi ada usik dalam. No, ada cara mimpi ada usik ni apa. Ada gambar tu bah. Siapa nak tanya dia? Mana macam ni? Nampak dia tu gus siapa ni? Nampak siapa ni? Tanya ni, tanya dia apa sih? Utang dia berapa? No, operation dia berapa? Ada tu operation dia berapa? Lepas ni mana? Operation dia berapa? Di, jangan operation mah awam ni berapa? No, siapa ni ada jangan dia lagi. Kena operation, kena jawab. Jom jangan usik dalam. Papi mana lagu mau jual bukan? Papi mana mau jual mana? Kena jual ada. Di nenek awal ni pasal rumah ada bukan? Alu jual lagi ni. Alu suruh nenek awal pasal bila abi, baru awal ni siapa guna kalau mian alu jual jual. Jadi siapa yang lagi ada bukan? Nenek awal alu jual lagi bukan? Alu jual bila ni ada orang jawab abi. Alu bila cuma cuma ni ni dia mana dia lekam aja. Angkat sepatu dia lor. Kau lor tu jangan dia cuma percaya cuma mati game. Kamu mana lor tu nenek awal pawa yang cuma awal. Pawa kan banyak jual ni. Alu suruh di kau uli orang, dalam lepas tarik orang, tu kamu tu sini sekarang ni mah di awal itu ambas lu jumpa ni, jumpa ni lo, tu orang di ambas tu, tu orang tenet tu orang pun, tu macam dua si pegi ni, tenet tu pegi tu tak boleh khamas tu je, tu orang nama macam fungsi lah, mana ayam pun, ada perlu lihat juga macam lo, lah jom cari khamas, tu ni lewa, tiga tu dah, adi tu ya di ni apa ni lewa ni, lima ni ni ni, bawa ni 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 ayam ni, lu jumpa lah pun, tu orang jangan tak tarik pun, apa lu lihat lo, tu orang operation lo pernah ni. Mau minggu mana? Pucat lor di mana? Siapa pun ada buat di mana? Siapa yang kurang mian lor belok? Besi itu tuan mana tuan mesti ucap ni apa? Ali kah mana? Di atas tu bukan yang mana tuan? Tapi kalau jangan siapa mana tuan mana pun? Alah, kalau di mana sebut lepas solusi ini, pun nasi tu mana? Nasi di bawah mana solo? Di mana lima mirip saja le? Mirip ni kacau tuan. Ini dah tuan beli apa? Kalau pun apa? Ini dah pun ada nyawa ini mah? Mirip tuan apa ni dia? Oh mana solusi tuan? Ini dah tuan pun ada solusi tu macam ni tu jual apa? Ali ni ada mirip tu siapa mana bukan? Tapi mana tuan beli kalau pun ada apa? Kalau tu tuan mirip apa? Yang awal ni. Ari usaha, tuah beli kura, tuah beli ni lo, di lo beli kura pun ada ni cakap no, tapi ni mana lembu, ni mana lembu logo, tapi lembu logo mana tuah ni lo cakap no, ni yang awal tuah ni, dah suruh cerita tu yang ni lo ni tapi ni nak jam ni yang harap no, ada di mana tu yang cakap no, di sana ni jawab cik ni, apa mana dia dah mandi ni cakap no, jadi apa dia dah seri dia tuah ni cakap no, jadi di ni lo no, kita ni kita cuma kuasa tuah, ari harap tu orang ni tu dah jam ni tuah no, dah testing ni tu kuba, ada kuasa lo cuma lo di, angkat tu mau kian, jauh lo mesti tuah cakap no, asal beli mana semua. Wah, sahabat ibu masih masuk lagi dek mana? Lepas itu tak sih sejauh awal. Kalau cuma ni, masih ibu tu ya teman dek cuma ni ya, nak kini cakap tu, hari agensian ni beli dua mana? Di mana lama dek dua apa pun esok ni nak kita mana? Kalau tak sih sejauh sejauh tu mah, si jual awal ni sih dek, si jual sih sejauh tu hari di mana lama betul. Ada media yang kuasa sejauh ni mana? Hari agensian ada dua kuasa yang beli dua ni, ada media yang kuasa sejauh ni, hari mana lep? Bukan, orang lucu solo lep jual ni, kata apa? Kata kata lo, ada milih ni ni, kita dah solusi ni, bukan, kita dah solusi ni, kau sekarang ni, tinggal kau ni, kalau tak sahaja lucu mana ko, lu jual jangan tak sahaja solusi ni ni, tak uji lagi ni ko, tak cuma supi lo tu, jadi mana kau dosi tu, jadi orang nak topi lagi tak ko, orang nak supi lo, dia tak ada yang cini ni, kau sekarang lu dah solusi, kau sejauh yang kau cini tu solo, kau sekarang lu dah tak sih mabiu ni, lu solo, itu yang cini solo, kau dah siapa kau sini, ada milih apa kau sini, lu ni cakap macam ni ko, hari kahwa, dosi ni tu, pilih lagi kahwa, tu bah, di ต้องพูดแบบผมเลยค่ะว่าถ้าอาจารย์เนี่ยบอกเนาะฉันว่าสรุปสิ่งนี้เนี่ยดีดีมีสารอะไรพัลลุมยาบอกที่เนี่ยเราว่านี่พัลลุมยาคุณสรุปสิ่งสารอะไรยาคุณจะทักไปบอกเนาะอะไรมีสูงเนี่ยถ้าเราตัดสินมันจะมีว่าเลยเนาะแล้วคุณรู้สิสรุปสิ่งเนี่ยจะมาไม่สุดตรงนี้จริงๆมาเลยที่เราบอกคุณจะเล่นยังไงจริงๆเลยที่ชี้เนี่ย ตัวสุดลูกชิ้นเนี่ยที่เนื้อลงเนี่ยปัตตานีบอกเนาะโอ้ดูว่าอะไรว่าอะไรพี่ชายเราบอกว่าส่วนเนี่ยนั่นแหละที่คุณจะเนี่ยเนี่ยจะมีองค์จริงเนี่ยจะมีเรื่องนี้เลยว่าอะไรบอกเนาะไอ้ตัวเรื่องของเราเนี่ยที่อันนั้นสุดตาต้องพี่เนาะที่เนี่ยเนี่ยที่เนี่ยมันช่วยสุดเนี่ยมันประมาณชุดว่าอะไรที่ประมาณที่ชุดว่าอะไรสิ่งเนาะของเรามาตาต้องพี่ชายเขาไอ้เนาะที่อาจารย์เราเนี่ยไม่ใช่อาเนี่ยบอกเนาะอาบาร์เนี่ยมันจะส่งไปสามพี่เ
Thank you.
ရန်ကောင်းပါတယ်ကျွန်တော်တို့ရဲ့ Evergreen ထုတ်ကုန် iPlus အကြောင်းလေးကိုပြည့်ပြည့်စုံစုံပြောကြားပေးသွားတဲ့ Senior Vice Manager မန်နွေးနွေးကိုကျေးဇူးတင်ကုန်ပြုတဲ့အနေနဲ့လက်ကလေးချီးမြှင့်ကြပါ